ကျမကတော့ brands နဲ့တက်ရည်ကိုနေ့စဉ်တောက်သုံးပါတယ် Lyco Protein နဲ့ပါဝင်လို့ကိုယ်ကအားစနစ်ကိုကောင်းမွန်စေပြီးအသားအရည်ကိုနုပြစေပါတယ်ချောင်းရပိုမိုကျန်းမာနုပြစေဖို့ brands နဲ့တက်ရည်အကျဉ်းတော်အတွင်းပြစ်ဒဏ်ကြခံနေရသူတွေကတက္ကသိုလ်ဝန်ထမ်းဆောင်မေးပွဲကိုဂုံတူးနဲ့အောင်မြင်သူ9ဦးကိုနိုင်ငံတော်သမ္မတလူငယ်ချမ်းသာကွင်းနဲ့ဒီကနေ့ဩဂတ်လ9ရက်နေ့မနက်ပိုင်းကလွှတ်ပေးခဲ့တယ်လို့သတင်းရရှိပါရယ်။မန္တလေးအိုးဘိုတောင်မှာ2019ခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်မေးပွဲမှာဂုံတူးနဲ့အောင်မြင်ထားသူ9ဦးနဲ့ရန်ကုန်အင်းစိန်ထောင်မှာ2019ခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်မေးပွဲမှာဂုံတူးနဲ့အောင်မြင်ထားသူ2ဦး2016ခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်မေးပွဲမှာဂုံတူးနဲ့အောင်မြင်ထားပြီးလက်ရှိမြမစာပထမနှစ်တက်ရောက်နေသူတဦးစုစုပေါင်း9ဦးကိုလွှတ်ပေးခဲ့တာပါ။အိုးဘိုတောင်မှာသုံးဘာသာဂုံတူးရှင်မက်ရှွန်လက်ဝေကျော်အပါအဝင်တစ်ဘာသာဂုံတူးရှင်တွေဖြစ်တဲ့မောင်ဟိန်ထအောင်မောင်လှိုင်မင်းဦးမောင်ထွတ်ခေါင်မြင့်အောင်မောင်အောင်ချမ်းမင်းတို့9ဦးကိုဒီကနေ့မနက်ပိုင်းမှာသမရလူငယ်ချမ်းသာကွင်းနဲ့လွှတ်ပေးတာဖြစ်တယ်လို့သိရပါတယ်။အိုးဘိုတောင်ကသမရလူငယ်ချမ်းသာကွင်းနဲ့လွှတ်ပေးမှုကိုထောင်ပိုင်းကြီးကအခုလိုပဲပြောပါတယ်။ဒီနေ့ကျွန်တော်ဟိုထောင်ကနေပြီးတော့ဆောင်းဝဲ2016စက္ကောဒါတင်နှစ်မှာစေတန်းဝင်ရောက်ဖြစ်ဆိုတဲ့ကလေးတွေတည်းကနေပြောဂုံတူးရတဲ့ဂုံတူးဖြစ်အောင်မြင်တဲ့ကလေး5ယောက်ကိုဒီနေ့နိုင်ငံတော်သမ္မတကနေပြီးတော့လူငင်းချမ်းသာပြည့်ပြပါတယ်ဒါကြောင့်ဒီနေ့မနေ့မှာပဲအခမ်းအနားတွေလုပ်ပြီးတော့ကျွန်တော်တို့မိဘတွေကိုပြန်လည်အနံ့ပေးလိုက်ပါတယ်အများဆုံးကြံတာကအများဆုံးသူတို့ကြံနေတာက9နှစ်ကျော်ကျော်လောက်ကြံနေတယ်လို့ရှိတယ်။အနည်းဆုံး9လလောက်10လ9လလောက်ပြန်ကြံနေတယ်လို့လည်းပါပါတယ်။အများဆုံး9နှစ်ပေါ့နော်။အနည်းဆုံး10လလောက်ကြံပါလိမ့်မယ်။နိုင်ငံတော်ကလွတ်တာပါ။ကျွန်တော်တို့ကဒီလိုမိလိုက်တဲ့အားဖြင့်ဒီအထက်မှာကြံခဲ့တဲ့စာသင်ပေးကလေးတွေအတွက်ပို့ပြီးတော့ကျိုးသားခြေစိတ်တွေနော်ဒါထလာမယ်ကလေးတွေပို့ပြီးတော့နောက်နေ့ဒီမှာလည်းဒီလိုအားကြပြီးတော့အတူယူအားကြပြီးတော့ကိုစူးစားလာနိုင်တယ်လို့ကျွန်တော်ပို့ထဲပါတယ်ဗျာ။အိုးဘိုတောင်ကလွတ်မြောက်လာသူတဦးဖြစ်တယ်။တဘာသာဂုံတူးရှင်မောင်ဟိန်ထက်အောင်ကလည်းလွတ်ငင်းချမ်းသာခွင့်ရရှိမှုအခြေအနေကိုအခုလိုပဲပြောပါရယ်။ဟုတ်တယ်။ဒီအပြင်မှာဒီတေးအကြောင်းပေါ့မျိုးတွတ်တွတ်လဲ့လဲ့ကြောင်းပြတဲ့အောင်ဆိုတော့ဒီလိုတမန်တာတို့မေတော်ဆက်စုကြီးတို့ဘလို့ကအမျိုးကျွန်တော်လူငယ်ချမ်းသာကိုအမျိုးသိတာပေါ့ကျွန်တော်အရန်ကျေးဇူးတင်ပါတယ်ဒီမှာ short ရနေပါတယ်ဆိုတော့ဟိုတနေ့ကျွန်တော်ကဒီမှာတိတိကျကျနေခဲ့တာမနေ့လေးပါတော့နေ့လေးပါရှိနော်ဟုတ်ကဲ့ရန်ကုန်အင်းစိန်ထောင်ကလူငယ်ချမ်းသာကိုအရရှိသူနှစ်ဦးမှာမောင်ရဲထွန်းအောင်နဲ့မောင်တင်းနိုင်ဖြိုးတို့ဖြစ်ပါတယ်။မောင်ရဲထွန်းအောင်မှာ2019ခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်မှုဘက်မှဘောဂဗေဒဘာသာကိုဂုံတူးနဲ့အောင်မြင်ခဲ့သူဖြစ်ပြီးမောင်တင်းနိုင်ဖြိုးကတော့2016ခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်မှုဘက်မှဂုံတူးနဲ့အောင်မြင်ထားပြီးလက်ရှိမြမစာပထမနှစ်တက်ရောက်နေသူဖြစ်တယ်လို့အကျဉ်းဦးစီးဌာနရဲ့ပြောရေးဆိုခွင့်ရှိသူဒုတိယညွှန်ကြားရေးမှူးဦးမင်းထွန်းဆိုကအခုလိုပဲပြောပါတယ်။ဒီနှစ်ကအောင်တဲ့လူကတယောက်ကြီးဟိုသူ့ရဲ့ပထမကျော်တနှစ်ကဘွဲဂုံတူးတဘာသာပါတဲ့ကောင်လေးတယောက်ပါတယ်။အပြင်ကဖြေတဲ့လူမဟုတ်ဘူး။အပြင်ကဖြေတဲ့လူမပါဘူး။ထောင်မှကြောင်းတဲ့တယ်ထောင်မှနေတယ်ထောင်မှကနေဖြေတယ်။ထောင်ကနေတော့ဂုံတူးရတဲ့လူ။ထွတ်အောင်ကတော့6နှစ်ကျန်တာကတော့2နှစ်ကျော်ကျော်ပါပဲ။2နှစ်ခွဲ။တင်းနိုင်ဖြိုးကတော့2နှစ်ကျော်ကျော်ပဲကျန်တယ်။ဒီလိုဂုံတူးနဲ့အောင်ပြီးတော့မရှိခဲ့ပါဘူး။ငန်တော်ကနေပြီးတော့ဘယ်လိုလဲဆိုတော့တက္ကသိုလ်ဝင်စာမေးပွဲတွင်ဂုံတူးဖြစ်ထူးချွန်စွာအောင်မြင်ခဲ့သည်ကိုရှိမြင့်သောအဖြစ်၎င်းလူမှုရေးအရငဲ့ညာသောအဖြစ်၎င်းနိုင်ငံတော်၏မေတ္တာနှင့်စေတနာကိုနားလည်ကြပြီးပြင်ပတဲ့တက္ကသိုလ်ပညာများဆက်လက်သင်ကြားနိုင်ရေးရှေးရှုသောအဖြစ်၎င်းမန္တလေးက2ယောက်မကောက်ညီ9ယောက်စာသင်နာသည်2000ပဲရှိတယ်။ဘီသားစုဝင်တွေကိုတော့အတော်ကြောင်းကြထားတယ်ညီနိုင်ငံတော်သမ္မတလူငယ်ချမ်းသာကွင့်ရာဇဝင်ကျင့်ထုံးဥပဒေပုံမှား400ပုံမှားခွဲ1အရလူငယ်ချမ်းသာခွင့်ပေးခဲ့တာဖြစ်တယ်လို့သိရပါဗျ။